ကွန်မြူနတီတိုင်းပွဲစဉ်မှာခြေစွမ်းပြနိုင်ခဲ့တဲ့မန်ယူနိုက်တက်ရဲ့အကောင်းဆုံးကစားသမား၄ဦးမန်ချက်စတာယူနိုက်တက်အသင်းဟာမန်စီးတီးအသင်းနဲ့ကစားခဲ့တဲ့ကွန်မြူနတီတိုင်းပွဲစဉ်မှာတံပံပွဲကစားချိန်အတွင်းတစ်ဖက်တစ်ကိုယ်စီတေးရလက်ထွက်ပေါ်ခဲ့ပေမယ့်ပနာဒီအဆုံးဖြတ်မှာတော့6-9နဲ့အရင်နေခဲ့ပါတယ်ဒီဗီဒီယိုမှာအဆိုပါပွဲစဉ်တွင်ခြေစွမ်းပြနိုင်ခဲ့တဲ့ United ကစားသမား၄ဦးကိုသုံးသပ်တင်ပြပေးလိုက်ပါရင်ပထမဆုံးမဖြစ်မနေထည့်သွင်းရမယ့်ကစားသမားကတော့ United ရဲ့တလုံးတည်းသောအတွင်းကိုရှင်ဂါနာချိုပါအဝေးဘောတွေပေးပို့ပြီးတိုက်စစ်ဆင်တဲ့နေရာမှာဂါနာချိုကိုပြစ်မှတ်ထားလေးရှိပါတယ်သူချောင်းနဲ့ထိတွေ့တဲ့အရာအားလုံးကအဆင်ပြေနေခဲ့ပါတယ် Rafford အတွက်အခွင့်အရေးကောင်းတစ်ချိန်ဖန်တီးပေးခဲ့ပါတယ်သူကိုယ်တိုင်လည်း United အတွက် Titan နဲ့အဖွင့်ကိုအတွင်းယူပေးခဲ့ပါတယ်ဒုတိယကစားသမားကတော့ Casemiro ပါကွင်းလေခန်းစစ်သမားဆိုပေမဲ့တိုက်စစ်လိုက်ပါတဲ့အပိုင်းမှာပိုကောင်းနေခဲ့ပြီးခန်းစစ်ဘက်မှာတော့လိုအပ်ချက်အနည်းငယ်ရှိခဲ့ပါတယ်။တိုက်စစ်မှာအသင်းပေါ်တွင်လည်း 1-2 တွဲလုံးဆင်ပြီးချင်းချောက်မှုတွေလုပ်ခဲ့ပါတယ်။ခန်းစစ်ဘက်မှာတော့ဆန္ဒပြင်းပြလုံးပြီးအနည်းငယ်အဝင်ဆောတာတွေရှိခဲ့ပါတယ်။နောက်ထပ်ကစားသမားကတော့အာမတ်ပါ။ပွဲစပိုင်းမှာအနည်းငယ်ရုန်းကန်ခဲ့ရပေမဲ့နောက်ပိုင်းမှာတော့သူ့ရဲ့ဥဆောင်မှုတွေနဲ့အတူ United တို့ပြန်လည်ဥမော်လာခဲ့ပါတယ်။စီးရီးရဲ့ဘယ်ဆိုနောက်ခံလို့ဂါဘီဒေါကိုအရှက်ရလောက်အောင်စကေးပြကြော်ဖြတ်နိုင်ခဲ့ပါရင်စတော့တာမြောက်ကစားသမားကတော့အသင်းကောင်းဆောင်ဘရူနိုဖာနန်တက်ပါကြိုးကြိုးစားစားကစားပြခဲ့တာကိုပါတွေ့ရပါရင်ဘရူနိုရဲ့ကံချက်ကြောင့်စီးရီးနောက်ခံလို့ရိုဘင်ဒီယက်တောင်ခေါင်းနေချက်ချလင်းသွားခဲ့နိုင်ပါရင်ဒုတိယပိုင်းမှာပိုမိုအသက်ဝင်လာခဲ့ပြီးဂိုးသွင်းခွင့်နေဖန်တီးပေးနိုင်ခဲ့ပါရင်